ဒီနေ့ကျွန်တော်တို့ရဲ့ပရိသတ်ကျမ်းလုံးမင်္ဂလာဝါရှင်ဘာမစ်နောက်ကနေပြန်လဲကြိုဆိုလိုက်ပါတယ်။ ဆိုမြတ်သူစာကတော့မြန်မာနိုင်ငံရဲ့အနုပညာလောကရေးမှာတကယ်ကိုဝိုင်းရမင်းသမီးကြီးတယောက်ဖြစ်ပါတယ်။သူမကတရုတ်ဆောင်နေပြီမှာဆိုရင်ဘလို့အိုက်တမ်မျိုးပဲလာလာအကောင်းမွန်ဆုံးဖြစ်အောင်တည်တည်ချာချာတရုတ်ဆောင်နိုင်ခဲ့တဲ့အတွက်အကယ်ဒမီစုကြီးတွေကိုလည်းတင်ပတ်ရရှိထားပါတယ်။ဒါတင်မကတခြားသောအနုပညာရှင်တွေကပါသူမရဲ့အိုက်တမ်တွေကိုအတူယူရတဲ့အသည့်တကယ်ကိုမှထူးချွန်လာတဲ့တရုတ်ဆောင်
နေခဲ့ပါတယ်။လက်ရှိမှာဆိုရင်အသက်အရွယ်နဲ့မှမလိုက်ဖက်စွာရောက်ကြချာဇက်ရုပ်တွေကိုတရုတ်ဆောင်နေခဲ့ပြီးရောအမြင်မတင်တော့တဲ့ပုံစံတွေကိုပြုလုပ်ပြနေပါတယ်။စုမြတ်သူစာကယောက်ျားလေးတွေကိုသဘောကျတာမဟုတ်ဘဲမိန်းကလေးတွေကိုပဲသဘောကျတယ်လို့ဝန်ခံထားခဲ့တဲ့အချိန်မှာတောင်းမှပရိသတ်တွေကနားလည်ပေးထားခဲ့ပြီးအရန်ကြီးဝေဖန်တာမျိုးမရှိခဲ့ပါဘူး။ဒါပေမဲ့အခုလိုမျိုးအသက်အရွယ်ကြီးရောက်မှအတော်လေးမလိုက်ဖက်တဲ့ရောက်ကြချာပုံစံကိုတရုတ်ဆောင်ထားခဲ့ရကြောင်းဘလို့မှကြည့်ရှုလို့မသိတော့ဘူးဆိုပြီးဒီတခါမှတော့အတော်လေးဝေဖန်ခံနေရပါတယ်။စုံမြသူစာကငငယ်ကလေးကရောက်ကြချာလိုမျိုးထုံပွိုင်းလိုမျိုးဇက်ရုပ်တွေကိုရိုက်ကူးချင်ခဲ့တာဖြစ်ပါတယ်။သူမရဲ့ခန္ဓာကိုယ်ကအနေငယ်ဝနေရာကြောင့်ဝိတ်ချပြီးရင်တော့ဒီလိုဇက်ကားမျိုးတွေကိုအများကြီးရိုက်ကူးမယ်လို့ဆိုပါတယ်။အခုလက်ရှိမှာတော့မင်းသမီးချူလေးနဲ့အတူတကွာဇက်ကားတစ်ခုမှာတရုတ်ဆောင်ထားခဲ့ပြီးတော့ချူလေးကိုလိုက်ပြီးတော့ဖုန်ကြောင်ရမယ့်ထုံပွိုင်းကြီးတယောက်နေနဲ့တရုတ်ဆောင်ထားတယ်ဆိုတဲ့အကြောင်းစုံမြသူစာကအားလုံးကိုအသိပေးလာခဲ့ပါတယ်။ဒီလိုဇက်ရုပ်မျိုးကအသက်ငယ်ရွယ်တုန်းမှာတော့တရုတ်ဆောင်မယ်ဆိုရင်တင့်တော်ခဲ့ပေမယ့်အခုလိုမျိုးတိတ်ခါရှိရှိနေထိုင်ရမယ့်အသက်အရွယ်ကိုရောက်တော့မှမလိုက်ဖက်စွာနဲ့ရိုက်ကူးနေရဖြစ်တဲ့အတွက်ပရိသတ်တွေကတော့အတော်လေးသဘောမကျဖြစ်နေကြပါရဲ့။ဆိုမြတ်သူစာအနေနဲ့လည်းဘာဖြစ်လို့များဒီလိုဇက်ရုပ်မျိုးကိုဒီအသက်အရွယ်ကြီးကြမှာထားပြီးတော့ရိုက်ကူးလဲမသိဘူးဆိုပြီးတချို့တွေကတော့ဝေဖန်နေခဲ့ကြပါရဲ့။စုံမြတ်သူစာကငငယ်တုန်းကမလုပ်ခဲ့ရတဲ့အရာတွေကိုအခုအသက်ကြီးလာတော့မှအတိုးချပြီးတော့လုပ်နေခဲ့တာဖြစ်ပါရဲ့။သူမစိတ်ကြိုက်ဇက်ကောင်တွေကိုပုံဖော်ပြီးတော့ရိုက်ကူးဖို့လည်းစီစဉ်နေကြတာဖြစ်ပါတယ်။အခုလက်ရှိရှိနေတဲ့ခန္ဓာကိုယ်ကိုအနှဲငယ်ကြီးကောင်ဝေးချပေးပြီဆိုရင်လည်းမင်းကလေးချင်းချစ်ကြိုက်တဲ့ဇက်ကားမျိုးတွေရောက်ချချဇက်ကားမျိုးတွေကိုထပ်မံပြီးတော့ရိုက်ကူးသွားအောင်မယ်လို့အသိပေးလာခဲ့ပါတယ်။နောက်ပိုင်းမှာတော့အကယ်ဒမီစုကြီးကိုရရှိဖို့အတွက်တိတ်ပြီးတော့အာရုံမထားပဲသူမဖန်တီးခြင်းနဲ့အနုပညာတွေကိုပဲစိတ်ကြိုက်ဖန်တီးဖို့စဉ်းစားနေပါတယ်။ဒီနေ့အကယ်ဒမီစုကြီးကလည်းသူမအတွက်တော့အတော်လေးအလံဝေးနေခဲ့ပြီးတခြားသောမင်းသမီးတွေလို့အပြိုင်ဆိုင်နေမဲ့ကြီးနေတဲ့နှစ်ဖြစ်တာကြောင့်သူတို့အတွက်ပဲကိုစားရှင်ခုန်ပေးနေပါတယ်လို့ပြောပြလာခဲ့ပါတယ်။အမေအရွယ်ဇဝင်ခံတွေကိုရိုက်ကူးရတော့မယ့်အချိန်ကျမှရောက်ကြချပုံစံဇက်ရုပ်တွေကိုရိုက်ကူးနေခဲ့ပြီးတော့မင်းကလေးတွေကိုဖွန်လိုက်ကြောင်နေတဲ့ပုံစံတွေတရုပ်ဆောင်နေခဲ့တယ်။မင်းသမီးကြီးစုံမြတ်သူစာရဲ့အပြုတ်မှုတွေကတင့်တော်တယ်လို့ထင်လားဆိုတာပြောသွားခဲ့ပါအောင်ရှင်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရစေ။